现在天天的话，格里亚纳的温度在高温度，一个人，假如把人家都买过来，得到马子皮，为啥的？买过来看哪个？对哇，西藏南边嘞，皮多姆巴维伯呀，达尼伊达尼，他唱东呀，可能是达尼，双拉古古努耶鲁说到一口卡卡拉，怎么样呢？东乡亚不查雷里面尼位，其他选票的人都以为你把东西不要对，为啥这个？得到希望人生节的点点帮助，学业都做到。每个拉这边回来，皮多姆娃为婆呀，地西姑地西当不能，高牛上娃面子娃对，虽然那高面土土土土，工作年纪上到木多，都往东。有面嘛不强大都念深夜都面嘛快家呗得把这大手嘛得把到心不压过没样是压着手嘛那龙拉云蒙着被挂灯了压过是压路家你得开把到的比罗马路的二人二人哇是压过一岁嘛地位几牛干阿弥陀佛，心中般般心念愿，无恩般得个，便超家法都一不呀。我阿弥陀佛，得愿罗阿
Yeah,
ဒီလာခိုင်ရင်းစီစီဖြစ်ပါလေတို့ရဲ့ကြောင့်ပြရပါဗျာဒီမှာများအပိလက်ချင်းပြင်းနေပါလေကျိုးသိမိသားစွာဖြင့်အကြရှောက်ကြပါလေဗျာကျွန်တော်တို့မြန်မာပြည်ကဘုရားနာမတော်ကိုကျိုးစီပေါင်းတို့ကပြေဩကာတာဘုရောယုံကြည်ကြီးညာဖြာဖြာပြောကြပါလို့ဗျာ
ဖြစ်တော်မူပါ၏ဘုရားရှင်အောက်စုဘယလန်ကြည်ဝမင်္ဂလာတိုက်မော်ပြီးဥစည်းပရဏနာယကဆရာတော်ကြောင့်သောပရဏဒသူမင်္ဂလာဒီမင်းဒီပါသာသနာတော်သာသနာသူဆရာတော်၏တက်တော်50ပြည့်ရွှေရုဝိဇာဒမင်္ဂလာ စင်ကျင်းပါကြရရလေးအချိန်ကလည်းဒီကရမဘောင်းသူတော်ကောင်းများကြောက်လာကြကုန်သောသံဃာတော်ရှင်မြတ်တို့အားအာယုဇာနေစွန်းစကလူတန်းပူဇော်ကြခြင်းသင်္ကပ္ပရိက္ခေယနဝကမ္မလူတန်းပူဇော်ကြခြင်းကုသိုလ်ကောင်းမှုအဆုစုတို့ကြောင့်ဒီကရမဘောင်းသူတော်ကောင်းတို့တဏ္ဍာ90ချောက်တန်သောဘေးဘဝအန္တရာယ်ရံစဲဟုသမျှကင်းစင်တွင်ပြောက်မကရောက်နိုင်ရကုန်သည်ဖြစ်၍အသက်ရှင်ကြရင်စီစိန်တို့တည်းကြခြင်းအဆရှိသော အကျိုးတရားတွေတနည်းတစ်ခြားတို့ပါကြပြီသာသနာတော်ရေးကိုစောင့်ရှောက်နိုင်ကြတဲ့အမျိုးကောင်းသားသမီးအသေးအသေးဖြစ်ကြကုန်လေသာသနာတော်ဤအနှစ်သာရဖြစ်သောမတရားဘုရားမညာဘုညာနိဗ္ဗာန်ချမ်းသာကိုရတိုးတိုးနဲ့ရလွယ်ရောက်ရနိုင်ကြတဲ့ကိုဖြစ်ကြပါစေ။ဘုရားသံဃာတေတိတရမေ ဓမ္မန္တရဏံဂစ္ဆာမိ သံဃံန္တရဏံဂစ္ဆာမိ ဒုတိယံမိ ဘုဒ္ဓံန္တရဏံဂစ္ဆာမိ ဒုတိယံမိ ဓမ္မန္တရဏံဂစ္ဆာမိ ဒုတိယံမိ သံဃံန္တရဏံဂစ္ဆာမိ တတိယံမိ ဘုဒ္ဓံန္တရဏံဂစ္ဆာမိ တတိယံမိ ဓမ္မံန္တရဏံဂစ္ဆာမိ တတိယံမိ သံဃံန္တရဏံဂစ္ဆာမိ တတိယံမိ ဘုဒ္ဓံန္တရဏံဂစ္ဆာမိ တတိယံမိ ဓမ္မံန္တရဏံဂစ္ဆာမိ တရဏဂမဏံ ပရိပုဏံ ဓမ္မကံတိ ဘန္တာ ဝိရမဏိ သိက္ခာပဒံ သမာဓိယာမိ အဒိနန္ဒနာဝိရမဏိသိက္ခာပဒံသမာဓိယာမိ အဒိနန္ဒနာဝိရမဏိသိက္ခာပဒံသမာဓိယာမိ ဗုဒ္ဓဝါဒဝိရမဏိသိက္ခာပဒံသမာဓိယာမိ ရမေရယမိဇ္ဇပမရသနာဝိရမဏိသိက္ခာပဒံသမာဓိယာမိ ရမေရယမိဇ္ဇပမရသနာဝိရမဏိသိက္ခာပဒံသမာဓိယာမိ ဣကာလဘောဇနာဝိရမဏိသိက္ခာပဒံသမာဓိယာမိ ဣကာလဘောဇနာဝိရမဏိသိက္ခာပဒံသမာဓိယာမိ နိစ္စ နိစ္စ
Dita Wadita Viduga Dadana Malagana Vilebana Karana Mandana Vibhutana Dana Viramani Dekhava Dandama Diyami Ozadayana Mahadayana Viramani Dekhava Dandama Diyami Middada Gadena Siddhata Navabana Budedu Karedawa Viharana Namadiyami Lodho Miyazwa Tadawa Chanda Gosei Nyerwazi Upaya Beke Singwe Nyehe Javazi Lua Chenye Lepa Chen Kishin Javazi Atinte Yen Achenye Kishin Javazi Sinye lu yin a jin yin kin shin ya ba zi Uba yam bi kin shin we nye he ya ba zi Idam mi bong nyam Mi ban na da Bi se yo Hadu abamadi na tambadi ta ชาวราชวงศ์นางรัชมีญญาก็เสียดาอุตุเมงคลาเนี่ยตะโกว่าชาวราชวงศ์นั้นเป็นตัตตวะเจ้ามาฉันนาญเสร็จสิ้นเมตตาตุปริเตยอ่ะรอชื่อเมเปรมุบายันเลซาสว่าชอกตาบาติยะมันดาสกะวาเลตุนโมตัตตะยัตตานุภาวะรอที่ดีดอยันโนนิเมตตะปัตตุตะเมงคลาปริเตยอ่ะรอโหจารอมุบายันเลซาสว่าชอกตาบาติยะ มันดาสกะวาเลตุอัตตระเกสันตุเทวดาธรรมมุนิราชะตานุนันตุเตกะมอกกะระธรรมะตวนะกะโลยัมมะตะตะธรรมะตวนะกะโลยัมมะตะตะธรรมะตวนะกะโลยัมมะตะตะโมนะตะภะวะโรราโนธรรมะตะมุระตะโมนะตะภะวะโรราโนธรรมะตะมุระตะ Yata nuva vado yaka neva dhatanti yitana Yami siwa nivu chandra prati yuva hanadita Dukantamani dhudosa babakai sinapatati Yuva mare kunu pedam paritam damana mahi Parayana yanda dhatam prabhidamisa Deka ususa no susa suva susa ta murunati mani Tantavtakosa tuparosa pakirosa salaukahodi Adiriyo Pagabo Pagabo Tukino agamino ondu tapatata mondo tukitata Yekezibana unanitata wadaura wanwateta Jigawaiwa mandamisi marataka nukatula Dedawaiwa adedaiwa turewatandi awedure Udavatamuetivatavatata monotukitata Nabrabrani kopira nani menjira karasina kaisi Darotanaviyatinyatinyaminyatarukatleseya
ဆရာကြီးဝိနေဝိဇာရာဇာတိကုသိုလ်ကတော့မောရဏပြုဆိုတော့ပါဗျာ
ရှင်သွန်ကာလီရဲ့ပြည်တော်ကိုတို့ရင်ချုပ်ပြီးတော့ပြောတတ်ပြီပါဘယ်နာဟိတဇေဝလောကံဟိပမာဏံဇေဝစီတံဒါကလောက်ရှင်းရှင်းပြရတယ်ဆိုတာပမာဏမဟုတ်ပါဘူးအပံဇေဝတို့ဒီကတော့အသက်တိုးဒီပဲဖြစ်ဖြစ်ရှင်းဒီပဲဖြစ်ဖြစ်ပမာဏကိဇေဝိတံငါတို့အသက်ရှိတဲ့ခိုက်တံကဘယ်လိုတရားမျိုးနဲ့ကောင်းအောင်ပြီးသွားမလဲလို့ဤကတုသာတိအဓိကဖြစ်ပါတယ်တိနာဓမ္မိနာတဏိတော်အတ္တနောဇေဝိတံဇေဝိအဲ့တော့တို့ကောင်းတရားနဲ့နေကြတယ်ပညာဟုတ်ပါတယ်ဒေဝိဝိတုတေတောသေရောစိရံဇီဝတုဓမ္မိကောတေဩဆရာတော်ဖြစ်ဟာလည်းပဲတရားဖြန့်ပန်းပြီးတော့မိမိရဲ့လုပ်ငန်းစဉ်တွေကိုတက်တော်တရားအကထမ်းဆောင်နိုင်ပါစေလို့ဆုတောင်းပြုလေတံမောရတိယပတ္တနာတရားပါဗျာနာယိတဇီဝလောကံမိပမာဏံဇီဝဇီတံအပ္ပံဇီဝတုဒီကဝါပမာဏံဂိလိဇီဝိတံဒေနဓမ္မေနာပန္နိတောအတ္တောဇီဝေဒဇီဝလောကမိဤသက်ရှိလူဘဝလူလောက၌ကိဝဇီတံဘေလောအသက်ရှင်သည်ဆိုတဲ့နာပမာဏလိုရင်ပမာဏတော့ပါလေအပ္ပဇီဝတုမိမိတို့ရဲ့အသက်တိုဒီပဲဖြစ်စေဒီကဝမိမိတို့ရဲ့အသက်ရှိသည်ပဲဖြစ်စေဂိဋ္ဌိဇီတံဖေလိုအသက်ရှင်သည်ဇောသောချက်တည်သာပမာဏသမထာနာစရိယာပရိယတိ
သာသနာကျွမ်းနေကြတာသာသနာဟိတဝဟဆရာတော်ဗတ္ထနာကုကလာဤရွှေရတုဝိသာသမေကလာခန္ဓာတွင်Thank you.
င်္ဂလာပိုက်ဆိုပြီးလို့ခင်ပြီးဆိုလို့ဆိုတဲ့အစီအစဉ်ဖြစ်ပါလေဥစွာပြုပါရန်ယုတ်တိလေးစားဆိုပါချင်းပန်ကြပါyou
ဘုရားရွှေရုပ်ဝိဇာဒသတိဆေကာတို့ရောက်ရှိလာတော့ဆရာတော်ဗဒ္ဒတာသူ့မိန်မလားအာရာကျော်တက်တန်းမာခန့်ကျန်းငိမ့်ကျန်းပါစေမဟာထေတို့အမိရတဲ့80ဘောတေးတတ်တယ်80ဘောတေးတတ်တယ်ဒီလိုတော့ဆိုပူဇော်မှာဖြစ်ပါဗျာဒီလိုတော့ကတော့အများတို့အစုံဘက်မှာကျွမ်းကျင်စွာမဆူတတ်တော့လည်းပဲတပည့်တော်အပြောလေးနဲ့ပူဇော်ပါရစေတပည့်တကားတွင်ဉာဏ်မှန်ရကြစေမူအစင်ကြံစဩပြဒေသနာတေဦးချရတော်လို့ညီတွင်နဲ့ပဋ္ဌန္တသူမင်္ဂလာတပည့်တကားသကမပေါင်းသူတော်ကောင်းတွေကိုအမြင်မှန်ရကိုအစင်ကြံစပြီးဩပြနေတယ်ဆရာတော်ပါဉာဏ်ရန်လားလောကရေမာဓမောတရရေစလာတွေးကျွေးတိုင်မနာလောကမှာအလှကျင်ကျင်နေဆိုလို့ရှိရင်လူစိတ်ကိုပြင်ရပါလေလူစိတ်ကိုပြင်နိုင်ရဲ့အတွက်ဆရာတော်ဗဒ္ဒန္တသူမင်္ဂလာကသမောဒရဆိုတဲ့ဓမ္မဩဒရတရားစေးကိုတိုက်ကျွေးတာမနီမနာပဲရှိခဲ့ပါလေဒါကြောင့်မိစ္ဆာဝဒကာရကိုအောင်ညွန်ပြလာခဲ့တာလောကကြီးမှာလှုပ်လှုပ်ရွာရွာမြင်မမြကจิตญาณอีลิปัจจะสินิลุกวนมกณโลกนี้มญาสวะลุสง30ตะบงนูคงคินสวะปัจจะบาติเปมาเยจะบามีนิเปมาเยจะบามีนิโซเรเตียตะบงบัตตะตะตุมิงคละกะพอပြောราหูอายุยูပြီးတော့ยีภွေปูโซจิဖြစ်ပါတယ်ขันธาဖြစ်เยยนชาภွေကိုจွန်ตนาซွေพุ่งอุทาလွန်တာတွေပြုတ်လို့ကြွားတာပါမုံတူယုံများတို့ဝေးလွင်မှာနေလောကမှာရွှေရှာဝင်ဖြစ်တော်လေပဲကျွံဘွားကလာတဲ့တဏကျွံဘွားကိုဆွဲသွင်းမဲ့တဏကျွံဘွားတဲ့ကိုမရောက်ရောက်အောင်ပို့မဲ့တဏကဆွေချတဲ့အခါကျလေ၍မဝကြတကားတန်မယာလေ၍မဝကြတကားလောကကြီးမှာဘသူမှတန်မယာလေလို့ဘဝအောင်ဖြစ်ရတဲ့တတ္တိကတဏှာရဲ့တတ္တိဝိဇ္ဇာရဲ့တတ္တိလို့ဆရာတော်ဘုရားမိန့်ကြားတာကိုအာယုံရေးဆိုပါတယ်အရှင်သူမင်္ဂလာစိတ်နဲ့တရာစိတ်တရာနဲ့ပါသည်အဝိဇ္ဇာပစ္စယရောက်တယ်ကိုရဲ့အစင်တေဟုရောက်ဤအမျိုးကြီးတာဖြစ်တဲ့အတွက်ကြောင့်ဝိသပစ္စယလည်းတေဟုသင်္ခါရပစ္စယလည်းတေဟုတဏှာပစ္စယလည်းတေဟုဆိုရက်ဆရာတော်ဘုရားရဲ့ဟောကြားချက်တွေဟာပရိသတ်ရဲ့အလယ်မှာလူတွေရဲ့နာဝမှာအချက်စကားနဲ့အလွန်ပဲနာဝင်ပေးကြတဲ့အတွက်ကြောင့်ဒီကနေ့တော့တေဟုဆရာလို့တေဟုဆရာတော်လို့နာမည်ကျော်ခဲ့တဲ့ဆရာတော်ကိုရှင်သူမင်္ဂလာစိတ်ဓာတ်နှစ်ပါးပြီးအဝိဇ္ဇာပစ္စယရောက်တယ်ဦးရေလို့တောက်ဝေချိုးရက်ကားဖြင့်ဓမ္မရေနာမှတ်သားသည်ဆရာစီရနာဆရာတော်ကရက်ကားတွေကိုရက်စကားနဲ့နားလည်ဖို့တောက်ဝေချိုးလွယ်သုံးလွယ်တဲ့စကားနဲ့ပဲသုံးခဲ့တဲ့အတွက်ကြောင့်ဒီကနေ့တော့ကဘာကိုပတ်၍တားပြဆရာတော်လို့သင်ရှားကြော်ကြားတဲ့ဆရာတော်ဟာရာထောတဲ့ဓမ္မပတ်ကျမ်းရင်ကြံပါသည်မာသည်ဆိုရင်တိတ်တက်တယ်ဝိတော်ပူဇော်ပါခင်ဗျာတပည့်တရားတွေတပည့်တရားတွေအမြင်မှန်ရကြသည်အစီကျန်းစားဟောပြခြင်းသာเยซูนาชีวิตใจ
Thank you.
ဒီရင်ဒီပါသာသနာရုပ်ဆရာတော်50ပြည့်တဲ့အသက်မှာတန်ဃာတော်90ဆယ်တို့အားပင်ဖယ်ရွေးလူရန်ပူဇော်ခြင်းဒါကတော့မမြားကလည်းပဲဆရာတော်ဘုရားကိုပူဇော်ကြခြင်းလေဆရာတို့ကြဆိုတရားတော်ဟောခြင်းမရှိပါဘူးခုနဆရာတော်ရဲ့အထုပ်ပတ်တွေကိုလည်းပဲအတိအတိပူဇော်သွားကြတော့အစောတော်တွေကအသာအပြင်လည်းကောင်းတယ်အပြောအပြင်လည်းကောင်းတယ်အကြောင်းရင်းအပြင်လည်းကောင်းတို့ကဘာအကြောင်းမှမပြောတတ်တော့ဖြစ်ပါဘူးကောင်းတော့နော်တို့ကကောင်းတာလေဘုရားဆက်အဲ့ဒါမေတ္တာဆွေးရပါတော့ဗျာအမေရိကန်ရောက်သွားတော့ အမေရိကန်ကြောင့်ရေစကြတခုမှာဘုံညတရားဟောတော့မမရဲ့အဲ့ဒါလိုပူဇော်ဝင်လို့တော့ဒါမှရဲ့လို့တက္ကမကြီးရဲ့အတန်ကတော့ပဲလို့ထိတ်ပဲတပည့်တော်ရဲ့အတန်ကောင်းတာဗမာပြည်ပေါ်နေတယ်ဗျာအမသူလဲဗျာမေတ္တာဆိုရင်အဲ့ဒီတော့မမရဲ့ မနိစန္နာလေးတပုတ်တော့စောစမ်းမှာခိုင်းပါလားဟမ်မနိစန္နာလေးတပုတ်တော်တော်လုံးလုံးကြတော့နော်ဂျာဆက်သားဟုတ်လားအဲ့အဲ့ဒါလေးကိုအေးအေးဆေးဆေးနဲ့နားထောင်ပြီးတော့ကောင်းလားဒေသနားမထောင်ရောလားအောင်ရနေနေကြတော့ခိုင်းပေါ့တကယ်လည်းအစိုးရအောင်ပြီ
ဆက်နေရတယ်ဆိုတော့ဒါဘုန်းကြီးလည်းဒီနေ့ရုံကတပည့်ရဲ့ဆရာတော်ရဲ့အဘိဓဇ္ဇမာရတ္တဂုရုပုဇော်ပွဲမှာဆရာတော်ကအမင်းလောက်ရမယ်ဆိုတော့တပွဲလုံးမှာကိုတယောက်ပဲခိုင်းကိုလည်းကြဝလန်းအားနဲ့လုံလာတယ်ဒီနေ့ပူဇော်ကြအဲ့တော့ဒုပိဋ္ဌတ်တဲ့မင်္ဂလာတုတ်မှာပတိရူပဒေသာဝသောစပုပ္ပေစကတ္တပုညတာအတ္တသမပဏိတိစအိတံကလာမုတ်တယ်ဗါရပတိရူပဆိုသမမလေးတို့ဟာဆရာကောင်းတစ်ပည့်တယ်လို့ねပုပ္ပေစအတ္တသမာတိသာအေရဏိမအဲ့တော့ဉာဏ်ပရိသတ်ပေါင်းသူတော်ကောင်းများအခုရရှိထားတဲ့ဘဝမှာအဲ့ဒီတရား၃ပါးရှိပတိရူပဒေသာဝါဒပုပ္ပေသကတပုံညာတအတ္တသမပဏိတိအဲ့ဒီထဲမှာသဗ္ဗေသူပဏိတေယဆိုတာတစ်ခွက်ထူးထားတယ်အဲ့တော့ပတိရူပဒေသာဝါဒဆိုတာလျောင်းပတ်တယ်မဲ့တိုက်ဝဲမဲ့ချမ်းဝဲမဲ့ဆိုရင်ဘယ်နဲ့ပြောအကြောင်းနဲ့နေရလားဈေးနဲ့နေရလားပတ်စကားကိန်းနဲ့နေရလားဒီလိုပေါ့ဟုတ်လားအဲ့တော့အဲ့ဒါကိုလိုရလျောက်ပတ်သောအရာလို့ထင်တာလျောက်ပတ်သောအရာကိုဒီသာသနာရှိတဲ့နေရာဒီလျောက်ပတ်သောအရာဗါရဲသာသနာရှိတဲ့နေရာရှိလားလျောက်ပတ်သောအရာတော့ရောကိုယ်ကိုရသူတော်ကောင်းကိုမြဲတတ္တိရှိရှိဘလောက်ပဲပါနေဖြစ်နေနေဆိုပြီးတော့သူမှန်ရကံရကိုဟောပေါ်ပြတာဆွဆုံးမှတ်တတ်တဲ့ဆရာတော်တတ္တိအရာမှာနော်အလွန်ကောင်းတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်တယောက်မှာတတ္တိတဲ့ဗျက်တိတဲ့နှစ်ခုရှိတယ်တတ္တိဆိုတာပင်ကိုတတ္တိကိုပြောဗျက်တိဆိုတာလုံနိုင်တဲ့အကောင်တယ်အဲ့ဒီတတ္တိကိုအကောင်တယ်ပေါ်ပြီးတော့ဟုတ်တယ်ဟုတ်ဆရာတော်ကတတ္တိလည်းရှိတယ်ဓာတ်တိလည်းရှိတယ်ဟုတ်ဆရာတော်လည်းဘေးနဲ့မှရှိတယ်ရှင်ညောင်းဆရာတော်ကြီးလည်းတတ္တိတော့ရှိတယ်နေရာတကသူမပါတဲ့နေရာမရှိဘူးတတိသိကောင်းတော်တော်နဲ့ရောက်တာသမီးပြေမတာတော်မတတ္တိရှိတယ်လို့ဟောရအဲ့ဒီတတ္တိဆိုတဲ့အပိုင်းမှာဒီဘောင်းကြီးတို့ငယ်တုန်းကဇာတ်တဲ့ဥစဉ်တစ်ပါးကဇာတ်တဲ့ဥစဉ်တစ်ပါးကတို့ညာကောင်းတယ်တရားတကပါဆရာဆရာတော်ကဗာပြောလဲဆိုတော့အဲ့ဒီကောင်းနဲ့တော့တတ်တိကောင်းတဲ့ကောင်းမမဘုရားဒီကောင်းသေသွားတော့ပြည့်လို့နေမှာပဲကတိဘူးလေးညလုံးမမိဘူးနော်တတ်တိကောင်းတယ်နော်ဒါကိုဆရာတော်လည်းသေသွားတော့မျက်စိမိတ်မဲ့လို့မဟုတ်ဘူးတတိတေကောင်းချီကျူပါတယ်ပြောရဲဆိုရဲပေါ့အဲ့တော့ပြောရဲဆိုရဲကိုဘလောက်ပဲသူတို့ဘလောက်ပဲဘုံမစားတခုပါလေတတိယအဲ့ဒါလူတယောက်ဟာအုံနောက်ဒီဘယ်ဘက်နဲ့ညာဘက်ဘယ်လိုရှိနေလဲဒါတော့ဘယ်သူပဲဖြစ်ဖြစ်ဘောအဲ့ဒါအငဲခါတော့ကြည်ရအဲ့တော့အဲ့ဒီအုံနောက်ကိုဘယ်ဘက်နဲ့ဘယ်ဘက်ကိုနှစ်ခုရှိတော့ညာဘက်ကတဲ့အမှားအမှန်ကိုဝေခံခြင်းမေတ္တာကရုဏာကိုပွားများခြင်းစောင့်ရှောက်ခြင်းအနုပညာကိုခံစားတတ်ခြင်းညာဘက်ကအဲ့ဒီဘယ်ဘက်ကနေပြီးတော့အုံနောက်ရတော့လုံးမဲ့ကိုင်းအဲ့တော့ဆက်ရအောင်သူလေးရှိအဲ့တော့အဲ့ဒီအုံနောက်ဟာညာဘက်က
အမှန်အမှန်ကိုလုပ်တယ်ဘယ်ဘက်ကလုပ်တယ်အဲ့ဒီနှစ်ခုကိုညီမျှမှလူတစ်ယောက်ကတိုးတက်တယ်သို့မဟုတ်ဘဲနဲ့တစ်ဖက်တည်းဆိုရင်တစ်ဖက်ကိုစောင့်သွားတယ်ဥမာညာဘက်ကြီးတဲ့အာကိုတဲ့လူကအနုပညာနဲ့ဆန်တယ်ဘာလဲလုပ်တယ်ပေါ့အစရှိတရားလို့ဆိုအဲ့ဒါလို့အနုပညာနဲ့ဆန်ပြီးတော့ကျောင်းသားတက်ကတူအောင်လာဆရာအောင်သွားတဲ့အခါကျတော့ဆရာကိုပညာသင်တဲ့အခါအဲ့ဒီဆရာကပညာသင်တော့ကျောင်းစာတွေအကုန်လုံးနိုးညံ့ညံ့သင်ရတယ်။ညာဘက်အုံနောက်ကိုအလုပ်ပေးတယ်။တစ်ဆင့်နဲ့တစ်ဆင့်ညာဘက်ဘာကြီးလဲဆိုင်တို့ထုံးတာလူတယောက်ကိုဆัจောင်းနေသားလောက်ရောက်တော့ဘုသင်္နန်းတက်တယ်အဲ့ဒါလေးကိုမပါတော့ခြားနဲ့လို့ဆိုသွားဘယ်ဘဲအုံနောက်ကိုဥစားမေးနော်သူကဘယ်ဘဲအုံနောက်ကိုဥစားမေးအဲ့တော့အထက်ကသင်ပေးတဲ့အတိုင်းပဲသူအုံနောက်ကလည်းဘယ်ဘက်ကိုညံပြီးတော့တိုင်းမဲ့ခိုင်းတယ်အဲ့ဒီကောင်ကတိုင်းမဲ့ခိုင်းမဲ့တတ်မဲ့ဖြတ်မဲ့အဲ့ဒီအုံနောက်ကတစ်ဖြည်းဖြည်းကြီးလာပြီးတော့နောက်ဆုံးအားရသွားလည်းပဲအုတ်ချုပ်တော့အဲ့ဒီဘယ်ပဲအုံတော့ကိုအားပြီးပြီးအုံတော့ညာဘက်မပါတော့အဲ့လိုလုံးတဲ့လူကအုံတော့မပါသေးတဲ့အတွက်တိုင်းကြီးဆင်းရဲတတ်တယ်။ဒါသူရတဲ့စာလေးတစ်ခုနော်။အဲ့တော့ကြီးဝတဲ့လူတွေကိုကြည့်လိုက်အုံတော့ကိုနှစ်ဖက်ညီများအခုဒီတပည့်ရဲ့ဆရာတော်ကြီးတို့ဆရာတော်ဦးမင်းအားလားဘယ်ပဲအုံတော့ကအလုံးလုံးတဲ့ညာလည်းအုံတော့ကအကြံစီနကုညီမြရအဲ့ဒီလိုကကြည်ွားလာတယ်။ဒါမှမဟုတ်အုံနောက်နှစ်ဖက်ညီမြတဲ့ပုံဘုရားဘာကျင်လေသဘောပေါက်ကိုရရလူတွေရဲ့ပဋိသင်္ဍာန်မတူဘူးသာသနာတော်မှာသာသနာဝန်တာ9သိန်းလောက်ရှိတယ်သာသနာဝန်တာ9သိန်းလောက်ထဲမှာတတ္တိရှိရှိရဲရဲဝန်လုံးနိုင်ကိုင်းနိုင်တဲ့ဘုန်းကြီးဗဏ္ဍာထွက်တယ်သာသနာမှာတော့ဘုန်းကြီးဘုန်းကြီးတော့ဒါလေးစဉ်းစားရတာတရားရမှာတတ္တိရှိရှိပြောနေဆိုနိုင်ကိုင်းနိုင်ဘုန်းတော်နဲ့ပြီးဆုံးတဲ့ဘုန်းဥစ္စေတရေးရှိနောက်မဟာကဏ္ဍယုံဆရာတော်ကြီးတွေရှိနောက်တပည့်ကံဆရာတော်ကြီးတွေရှိမလေးမစိုးရင်ဆရာတော်ကြီးတွေရှိခုတပည့်အဆရာတော်ရှိတယ်နောက်ခုဒီလက်ဥဆရာတော်ဦးသူမင်္ဂလာဆရာရှိတာဘက်တန်ဒီကစုတေဘာရဲ့ပုံပေါ်တယ်တာမင်ညာပုံပေါ်မဟုတ်ဘူးနော်အောင်နောက်နဲ့ပဲတားပြီးကြည်ဝအောင်လုပ်နိုင်တယ်တွတ်တက်အောင်လုပ်နိုင်တယ်လူတစ်ဖက်သားနားလည်းအောင်လုပ်နိုင်တယ်ပုံပေါ်လေးပေါ့အဲ့ဒါကိုကိုပြည့်စုံတာကိုသဗ္ဗရိသူပတ်နေတရားဆိုတာအဲ့လိုသူတော်ကောင်းကိုညှိဝဲရတဲ့ပုံပေါ်လေးကိုကတ်တော့လေဘာလဲခံကောင်းလားကတ္တပုံညတာတလုံးကတ္တပုံညတာဆိုတာကကောင်းမှုရှိတယ်လို့လူရလို့ပြက်လာပြီလို့ဆိုတဲ့အခါကျတော့တရားနဲ့ပြိဿနဲ့ကုသိုလ်ကောင်းမှုရှိလို့ဖြစ်လာတာ။ဘာကုသိုလ်ရှိ။ဘယ်မှာလာပြီ။ဘယ်ရတာမှတော့ဖြစ်မယ်ဆိုရင်ဘုရားမရှိဘူး၊တရားမရှိဘူး၊တန်ခါမရှိဘူး။ပုဂ္ဂိဆက်ကတ္တပုံညာပြည့်စုံနေတာအကုန်လုံး။မှန်ပါတယ်ဗျာ။ဟုတ်လား။အတ္တသမပဏိတိအဲ့ဒါကြတော့နည်းနည်းရှုပ်တယ်ဒါပေမဲ့မရှုပ်တဲ့နည်းနည်းပြောမယ်အတ္တသမပဏိတိပါတဲ့အမှားကိုပယ်၍အမှန်ကိုလုတ်တတ်ရမယ်ပါတဲ့အမှားကိုပယ်၍အမှန်ကိုလုတ်တတ်ရမှာပါဗျာပါတဲ့အမှားကိုပယ်၍အမှန်ကိုလုတ်တတ်ရမှာပါဗျာအခုပဲဒီတော့ဆရာတော်ရဲ့တာဝန်ကားတွေကြီးနေပါတယ်ဒီတော့အမှန်ပန်းတွေပါ
ပါတော့လည်းအမှန်ပဲပါဗျာဤတချုပ်ကျုပ်နေပါလေနော်ဥပမာလေးတွေပေါ့ဒီမှာအဝိဇ္ဇာတို့မစ္ဆာသင်္ကာရတို့အမှန်တရားလေးတွေကိုဆရာတော်ချပြတဲ့အတိုင်းလိုင်းနဲ့ကျင့်သုံးရင်အဲ့ဒီလူဟာဆရာကောင်းတစ်ပည့်ပြည်လာတယ်ဘာလဲဆရာကောင်းတစ်ပည့်ပြည်လာပါမကောင်းတဲ့တရားကိုပယ်၍ကောင်းတဲ့တရားကိုလုပ်ပါဗါရဲမကောင်းတဲ့တရားကိုပယ်၍ကောင်းတဲ့တရားကိုလုပ်ပါတမ္မာပန္နိတမ္မာပန္နိကျန်ပါလားတရားနာပြီးတော့တရားရှိသွားတာကိုအတ္တသမပဏိတိလို့ခေါ်တယ်။ဘာလဲ?သာဓာရေ။အဲ့ဒီအတ္တသမပဏိတိကိုဘယ်သူလုပ်ရမလဲ?ပြီးတော့ကိုဘာသာကိုလုပ်ရမလား?ဘာလဲ?ကိုဘာသာကိုလုပ်ရမလား?အဲ့ဒါကိုသူကဘာဖွင့်လို့ဆိုတော့အင်းလေးက established ones right the pool တောက်ဆရာမလို့ဘယ်သူတိဆောက်ရမလဲဘုရားတိဆောက်ရမှာလောကီရေးရမှာပဲဖြစ်ဖြစ်လောကုတ္တရေးရမှာဖြစ်အဲ့ဒီဟာလေးကိုသတိထားအဲ့ establish was a right to pose အဲ့အဲ့တော့မတိလိုပါရသဘာသောဇာပုပ္ပိစ္ဆကတ္တပုံညာအတ္တတမပဏိတိစနော်လေးချက်ပြေးသွားဘဝကောင်းမှာသာသနာနဲ့တွေ့နေပြီပုပ္ပိစ္ဆကတ္တပတိလိုပါရမတရားဆိုတာမေတ္တာပို့ရအာတ္တမမနေတိနဲ့ပြည့်စုံနေပြီနော်ဘဝတစ်ခုမှရနေရင်ဘုံ၅ပါးတတ်ပြရတယ်သတ္တာဝိရိယသတ္တိသမာဓိပညာပါတယ်သတ္တာဝိရိယသတ္တိသမာဓိပညာ၅ပါးပြည့်အဲ့ဒါကိုလောက်ပါလောက်ပါမလဲသတ္တာရှိအောင်လောက်ရမယ်သတ္တိသမာဓိရမယ်တန်တဲ့တမာရပညာတို့ကတော့ပါပါတယ်ဝိရိယပညာဝိရိယလည်းဆက်ရမယ်အဲ့ငါလုံးကိုဆက်ရမယ်အခုစာရိတ္တမှာနေမှာဖြစ်နေတယ်ဆိုရင်တရားလျက်ရှိရတတိရှိရနော်ဝိရိယရှိရအဲတတဗလံဝိရိယဗလံတတိဗလံတမာဓိရှိရမယ်နော်တမာဓိရှိရမယ်ပညာလည်းပညာလည်းပါပညာဆိုတာကိုရှိတဲ့အသိဉာဏ်ရှိနေတဲ့ပညာပေါ့အဲ့ဒါနဲ့နေသွားရင်ဆရာတော်ကနိဗ္ဗာန်ထိအကျိုးပေးနေတာပါပါတယ်ခင်ဗျာပဲထိအောင်နော်နိဗ္ဗာန်ထိအကျိုးပေးပါတယ်အဲဒါတရားနေအမတ္တမကတ္တမုရိသာဂရိယံသရဇကံတပတ္တိဆက်၄ချက်ဆိုပေါင်းဇကံ၄ခုနဲ့တတ်ထားပေထားတော့ယန္နာဘလပရိကံယမုံခွင်ပြုံ၅ခုကိုတို့ကိုစီစောင့်ကြအုပ်ချုပ်အပ်ပေထားသောယာနံအသွာလင်လင်းအများတင်သည့်အာယံကံပြီးမေခင်တိဟုသောယေမြန်တော်ကြီးကိုဝတ္တိယန္နာမတိမဆောင်လဲစေကြောင်းဖြင့်ကောင်းစွာအစင်မောင်းကနှင်လျက်ယန္နာယကိလေသာကိုယန္နုပြစ်ပေါဘုံအမြောက်တို့မကြောက်မသွားအရောက်သွားခြင်းကြောင့်ငါဝိသဂရိယံယောက်ျားမင်္ဂပြုရရသည့်ကပ္ပလည်းရုပ်မျိုးကိုသံငါတို့ဆက်ရှင်ဆောင်ရှင်လောအန္တတိဒဂရမတဲ့လောက်ပါမယ်အလုကပါလက်တတာဝိရိယတတိသမာဓိပညာဖြင့်ပြည့်စုံ၍မဉ္ဇဉ်ပုံညာနိဗ္ဗာန်ကိုအာရုံပြုနိုင်ကြပါစေ။ကဲလိုက်ဆို
အရှင်ဘုရားဝိရောမြတ်သည်တေဥဆရာတော်ဘုသူမင်္ဂလာဤဘုသူမင်္ဂလာအသက်ရှိစွာအနာမေယျညံဘိကင်းညောင်ကောင်းမှုမင်္ဂလာပါစေ내가삭가자젠땡간파리카야땡간파리카야달라가다나사예나메로사예나메로구라냐젠구라냐젠다나딜라다나딜라바와나구도바와나구도미미나야ကတဲ့ပါပါဖြစ်ပါရစေဖြစ်ပါရစေအစဉ်ဘုရားဒီကောင်းမှုကုသိုလ်ဤအဖို့ဘာကကိုတတိထင်ရှားနိဗ္ဗာန်နှစ်ပါးနိဗ္ဗာန်နှစ်ပါးဝေလွန်လေသောนิพพานะปานิพพานะปาสยาธรรมสยาธรรมสุญญะนิพพานะจองสงนะตะนะยุคะสุยุคะสุโหมสุโหมสุอากันตะสุอากันตะสุวาตะปาကျောင်းရွှေသွားတော်ဘယ်ဟုဆရာတော်ဘုသူမင်္ဂလာဤနိဗ္ဗာန်နှစ်ပါးတို့အားအမြဝေပါဤအမြဝေပါဤအမြရ၏နဂါပါရုံတရီနဂါပါရုံတရီအာလောYeah.
ချမ်းနိုင်ပါစေ။သုံးပါဆုတောင်းလိုက်ကြပါ။ဒါကြောင့်တရားကြားကျော်လာကြတဲ့ဆရာတော်သံဃာတော်ရှင်သမီးများနဲ့တကွာကလျာဏလွယ်ဝင်သရောဇဉ်ပါဝလကဗုဒ္ဓသာသနာစီရန်တိတ်တူသုံးချင်ရွတ်ဆိုပြီးခန္ဓာကိုယ်ကိုသိပြီးတော့နိုင်ကြပါညာပြုသိတာကြားThank you.